Piadi, boy, I'm a lolly the blessing. Hey, Ali, lad, Starmo be the passing. He don't get to go yamla. DK now a bloody young guy. Okay, finally, Piawabi. Now, my son will go to my impalidi. Okay, so I'm gonna put it on and then put the shinny, Piammy line, but Rasni Nero. Ah, Kariu, my ally, we're not going. A legal on the show, not going to move. 9-1. โอเคจ้าอารมณ์เมอ่ามาเจอจ้าเจนเนซิสอีสปอร์ตเนี่ยเกมนี้มาดูป่ะจ้าดาก็บัสออดูเสร็จแล้วนอกซ้อมเว็บไปคูลอนเนี่ยจ้าเจนเนซิสบักก็ตะแม่ยาหาเลยบอกเลยยาเลยเนาะดากรุ๊ปเอไปเลยป่ะสอตรงนี้เนี่ยมาตะเต็งเป่มเลยสอ ဆိုဘီဒီဘီအန်နေရောဒါကျွန်တော်တို့သူ့နေရောလန်စလော့တွေပဲခြင်ထားတယ်ပင်နေနေရောအော်လမ်းမှာရောကရီးနဲ့ကျွန်တော်တို့ဒါဘီထရင်းနဲ့တော့ထိမ့်မယ်ပေါ့နော်ဆိုတော့ခုနကတော့လည်းတို့ကရီးနဲ့နိုင်သွားဆိုတော့ဒီဟီးရိုတို့နည်းနည်းလေးယုံကြည်မှုရှိနေတယ်ပုံမဲ့ဆိုတော့ဘက်ဒီဘိုင်ရောကိုဒီစားပြီးဝေါကင်းရူလာလေးလာလူအုံးလာပတ်ကူရူရပ်ပတ်စားတာကျွန်တော်ထင်နေတိုင်းပဲပြတယ်မှာဂျန်ငယ်အော်ရ
ောင်းတဲ့နေရာမှာတော့ရန်ကြီးရဆင်းပြီမှာမဟုတ်ဘူးအဲကြောင့်မလို့လေခိုးသွားတဲ့လက်ရှိမှာတော့ walking grass တွေပါပြီးတော့ BDBN ကိုပေးထားပြီးတော့ BDBN နေနဲ့ဟိုဘက်မှာ rabbit တွေပါပြီးဂျန်ကယ်တွေအကုန်လုံးပြည်သူတိုးနေပြီဆိုတော့ဒီမှာတော့ DK Frank ဟုတ်နည်းနည်းလေးတိုးနေတယ် DK တိုးနေတယ်ဗျဆိုတော့ဆောင်းကတော့ impact တွေပါပြီးတော့ပြန်ပြီးတော့ပေးဖို့ရှိတယ်။အော်လမ်းမှာလည်းကျွန်တော် case နေနေကတော့ဒါ sniper လေးနဲ့ကတိုးလေးလမ်းလမ်းပြင်နေရလေးတွေ့နေရတော့ဗောနော်10မိနစ်မှာတော့00ပဲ။ကျွန်တော် ACC ပါပဲ။ဘာမှတော့ရန်ရှုပ်ထွေးနေရတော့မတွေ့ရသေးဘူးဗျ။ဆို sniper ပိုင်းနဲ့ပြစ်တယ် KH တို့ပါလေ ACC ပဲ။ဒီကနေ့နေတော့သူနည်းနည်းလေး roam ကျင်နေပြီဗောနော်။ဒါပေမဲ့ကျွန်တော်တာတရပေါ်လာမှာပေါ်မှာဆိုတော့ခုနချိန်လောက်ကတော့ဆိုရင်တော့နည်းနည်းဂိုးလေးလေးပါလေးပေးသွားလို့ရတယ်။ဒါပေမဲ့ခုလောက်ရဒီကနေ့နေ Franco Hood တွေပါနည်းလိုက်မြချုံနေစ impact တစ်ချက် changes အောင်မှာဒီကဆိုတော့ဒါလေးပဲပြန်ပတ်သွားလေးလေတွေ့နေရသေးတယ်ဗျ။10မိနစ်ကျော်ပဲရှိပါသေးတယ် ACC ပေါ့။ဆိုတော့တာတကတော့ကျွန်တော်တို့ retreation ပေါက်မယ်ဆိုရင်တော့ retreation ကြီးလိုက်ရင်တော့ဒါအတိအသားပဲဗောနော်။ဘာလို့ဒီဘက်ကချန်ကန်အမဆက်ဖြစ်နေတဲ့ Lance Law ကတော့ပို့ပြီးတော့ပေါက်လို့လည်းကောင်းတယ်အဲကောင်။ဆိုတော့ဒီဘက်မှာတော့ဇီးနေနေတော့သူနေနေတာတင်လိုက်ဆိုင်မယ်ဆိုတော့ကျွန်တော်ထင်တော့ဘယ်တင်လိုက်ဆိုင်မယ်ပုံပဲဗျ။ဒါပေမဲ့ခုတာတင်နားမှာတော့သူဝိလဲဝိလဲလေးလောက်ပြီးတော့တာတင်လေးတော့စလုံနေပြီ။ဆိုတော့ Lance Law လာမလားဗောနော်မေးရရှိတာ။တကယ်လို့ကျွန်တော်တို့ retreat ပေါက်မယ်ဆိုတော့ခုတော့လုပ်လို့ရတယ်။ Lance Law စတန်းအောင်ပေးစတန်းပေးပြီးတော့ကျွန်တော်ဒီတာတဲတွေပါရောကျွန်တော်ဒါမပေးအဲ့လိုမျိုးပေါ့နော် retreat ပါရေးပကူလိုပေါက်လို့ရမယ်ခိုးလို့တယ်လေ PDBN လာတော့လာနေပြီကျွန်တော် target ကိုစလုံးနေပြီ lance တော့ execution 33 ထင်းတဲ့အတိုင်းပဲဗျเนาะကျွန်တော်တို့ဒီ PDBN ရအောင်ပေါက်သွားတယ်ဆိုတော့ဇီးနေနေတော့ဒါတခုလိုချင်တော့တခုတော့ပြန်လဲပြီးတော့ပေးစားမှာပဲဗျအတူနေနေဂျန်ဂန်မသက်နဲ့မစောခဲ့အနေထားမသူ retreat ပေါက်တာလဲစောသွားတာဟုတ်ဆိုတော့စောသွားတော့ကျွန်တော်ရန်ကြီးလဲ retreat ပေါက်လို့မကောင်းခဲ့ဘူးမရပါဘူးဒါကတော့တာမန်ပဲကျွန်တော်ဖတ်မှာတော့ lance sound အနေနဲ့ data delivery ရလဲပြီးတော့ကျွန်တော်10မိနစ်ချော်ချော်မှာတော့00နဲ့ဒါ hero key ရဲ့ acc ပဲဒါစထားတော့မယ်ပေါ့နော်ဆိုတော့ out line မှာတော့ kh ရှိပါတယ် okay ကျွန်တော် emile franco နေနေတော့အမ် guy နည်းနည်းလေးမင်း oh sorry ကျွန်တော် out line နည်းနည်းလေးမင်းလမ်းမျိုးခုတ်လေးမင်းဆွဲလိုက်မလားချုပ်လေးတဲ့ဒီသူက level 4ရပါပြီပဲဒီလားဆိုတော့ b2 ကို flick guy ပိုင်းနဲ့ခုံခိုက်ချင်တော့ guy လို့ရတယ်တကယ်လို့နောက်ကနေသာ curry ပြခွဲနိုင်မယ်ဆိုရင်ရတယ်ဗျာသောကရီးနေနဲ့လည်းခုလို့တယ်သူပြစ်ဖို့အတွက်လဲဒီပဲဒါပေမဲ့ Franco နေနဲ့တော့သူအရင်ကြီးဆက်မလို့တော့ B2 ကလည်းသူ့ position ကကောင်းအောင်နေပြကျွန်တော်နောက်မှာပဲနေနေတာပေါ့နော်အရင်ကြီးမကြုံဒါပေမဲ့ DK နေနဲ့ကသူမပြန်သေးဘူးပြအော်လည်းမဝေ့လဲဝေ့လဲလို့ဆိုတော့ Sofu နေနဲ့တော့ပုံစံမသူအဆင်ပြေလို့ပြောလို့ရတယ်သူ recovery ပိုင်းပြန်လို့ Asmara သူနည်းနည်းလေးနေထားနိုင်တယ် level ကြီးနည်းနည်းလေးရှင်မယ်ဆို Sofu ကမဆိုးတလောက်လေးတော့တာတယ်ဆိုတော့ Rest နေနဲ့ Star Moon တွေပါဖြတ်ချဲပြီးတော့ Creed တော့ရောက်တော့စားဖို့ကြိုးစားနေမှာလဲ Sofu Wine Power ပိုင်းဖွင့်ပြီးတော့ Like ခုံနေတယ်ပြတောက်လျှောက်တယ်ကျွန်တော်သိတဲ့နှစ်တန်းပဲရှိတော့ရယ်နော်ဆိုတော့ဆိုဘူးနေနေတော့ဒါလေးပဲခဏပြန်ဟိုးထားအောင်ပဲဗျ။ဆိုတော့တာတန်နေနေကတော့ကျွန်တော်လုံနေပါသေးတယ်။ဆိုတော့ဒီအချိန်မှာတော့ဇီတော့အဇီကိုပဲညီပွဲနည်းနည်းလေးကြည့်ကျင်နေတာဗျ။သူပကူရိုကြီးခြင်ထားတယ်။ Assassin Amman နဲ့လိုက်လည်းမချအောင်ဗျ။ဒီလားရှောင်းနေတယ်ကျွန်တော်တစ်ဖက်ကဘတ်တယ်ကို Genesis ဘက်ကအာလီကင်းရန်ကြီးသူတို့မချအောင်တွေ့လား။ Lance တော့သူတော့လည်းသူပဲဖန်ရနေ။ဘာမှအချိန်နေမဆိုဇီဆိုရင်သူမြေပုံလိုက်ရှာနေလိုက်ရှာနေဒီကဒါလေးကကျွန်တော်အချိန်ကနည်းနည်းလေးတော့ပုတ်တယ်ဗျ။ဒီလားဆိုအချိန်နည်းနည်းလေးဒါ wish ဖြစ်သွားတယ်ပေါ့နော်။ဆိုဇီနေနေတော့သူလိုက်ချကျင်နေတယ်တစ်ဖက်ကလည်းလိုက်ချဝင်မပြီးတော့ရေးကြီးနေပြီဗျ။ဆိုတော့၄မိနစ်မှာပဲ hero key 00ဆိုတော့ပထမပွဲတန်းတော်မှာဒါဒီပွဲတွေအေးတယ်လို့ပြောလို့ရတယ်အဲမသောစတိုရီပိုင်းနဲ့အသားလေးပဲပြန်ပြီးတော့ဘတ်ဝါလင်တွေ့နေမှာ lance တော့ dash လေးနဲ့ပြတာတော့လာတယ်ဗျ။ Okay ဆိုတော့အောက်လမ်းမှာ draw line line တော့ကျွန်တော် downy line အလေလမ်းပြစ်ထားတယ်ဆိုတော့အောက်လမ်းမှာလည်းညင်အလေလမ်းမှာလည်းညင်ပကူရိုနေနဲ့မရတော့ဝင်ထိုးနေပြီ flick ကတော့ကွက်ပြသွားနေမှာတော့ friend ကိုဟုတ်လေလက်ချက်လမ်းတော့ဆွဲလိုက်ပြီမလဲ
ကျွန်တော်တို့ကတ်တိုးလေးကိုလွဲသွားတာဗျာဂျာရဲနဲ့ဖြတ်သွားတယ်ဗျာဇီးနေနဲ့သူမရတော့ထိုးကျင်နေကျွန်တော်သိတယ်ကျွန်တော်ခုနကလည်းဘန်မန်ဖလစ်ကာရီပိုင်းနဲ့ပြန်ပေါ်သွားတော့ဟီယိုကီတော့မရခဲ့ဘူးเนาะဆိုတော့တာတန်နောက်တစ်ခေါက်ထပ်ပြီးတော့လှုပ်ရမယ့်အချိန်ကိုရောက်လာပြီဗျာ၄မိနစ်မှာတော့ဒါကျွန်တော်ဘက်တရီပထမနောက်တစ်ခေါက်ထပ်ဆိုင်အောင်မယ်ဒီတာတန်ဘက်တရီမှာကျွန်တော်ခုနကတော့ဒါကျွန်တော်တို့ဘက်တရီပိုင်းဆိုင်လိုက်တယ်ဆိုမလဲဘာမှတော့မြေမဆဆဖြစ်မသွားဘူးဟီယိုကီပိုင်းလည်းမပေးလိုက်အမရိုခုလို့လည်းဝင်ကုတ်နေပြီကျွန်တော်တို့နောက်ထပ်လည်း DJ သူ Blast တွေပါခင်မလားတာတန်တို့ restart ချလိုက်တယ်ဗျာဇီးနေနဲ့သူ retreat ပေါ့တော့မလွယ်မသိပါနဲ့ဆိုတော့ DK ကတော့ Bloodian ကလိုက်ပြီးနောက်မှ Lance တော့ဝင်ချနေထားမှာတော့လုံးဝလွတ်လိဒါ excuse ညမှာ fable ပေးလိုက်တယ်မနောက်တော့တကောင်မထက်ထင်းနေနိုင်နေထားမှာတော့ဇီးပါတန်းပြောက်ပါပြီဒါပါကေကျော် PDBN ဆိုရဲဒီ player ကိုကျွန်တော်နည်းနည်းတော့စောင့်ကြည့်ရအောင်မယ်ဗျာဒီကောင်နည်းနည်းကောင်းနေဆိုတော့ Lance တော့ကျွန်တော်ခုလိုလေတာတယ်မထောက်ဝိုင်အောင်မယ်ဗျာကျွန်တော်အမားကတော့အမားနေလုတ်တယ်ဆိုတာတဲ့သူတို့ချမရတာပဲဒီလားကျွန်တော် Genesis ဘက်ကသူတို့တော်တော်လေးကိုကျွန်တော်ဒါသူတို့ plan အတိုင်းပဲသွားထားတယ်ဆိုတော့ဆိုအမ်ဒရာကလည်းသူတို့စီဇန်တစ်ခုလောက်ဖန်ပြီးမှတော့ရမယ် drop pick ကရန်ကြီးမပြတ်ပါဘူးဒီလား drop pick ကရန်ကြီးမပြတ် drop pick ကိုကြောက်မဟုတ်ဘူးဒီကတော့ကျွန်တော် plain style နေမှာပဲကွာဝိုင်လို့ပဲကျွန်တော်ပြောချင်တယ်ဗျဒီပွဲမှာကျွန်တော်တော်တော်ကောင်းတယ် Genesis သူတို့တော်တော်လေးစာလုတ်လာရလို့တော့ပြောလို့ရတယ်ဆိုအမရဘောလည်းမရတာတာဝါတလုံးကျွန်တော်တို့ရွေးယူနေပြီ 3-0 ပါဆိုတော့ဘာဆက်လုပ်မလဲထက်ချီအောင်မစတာမိုးဘာညာနေတော့မတန်းနဲ့ခလာအော်တန်းပြတ်တာဗောရက်စ်နေနေအဲ့မှ execution နဲ့ဟိုးပါမအော်ကျွန်တော် lens လို့ကျွန်တော်လုံး LOU ပဲရှာဖွေနေတာဗျဟာဟုတ်တယ်ဟာဆိုတော့ PDBN okay 4-0 ပါ5 minute မှာ 4G နည်းနည်းတော့ဒါပြတ်နေပေါ့နော်နောက်ဘက်ကလည်း 1900 နဲ့ 1400 ဆိုတော့ 3000 လောက်တော့กว่าတယ်ဒါ5 minute မှာ 3000 ဆိုတော့နောက်ဘက်ကဒါပြောပါတော့တယ်ပြောပေါလောက်မက်လောက်စရာနည်းနည်းရှိတယ်ပေါ့နော် Genesis တော့ကတော့ဒါကောင်းတယ်ဗျကျွန်တော်အတော့ကတော့ဒါကျွန်တော်အားမရသေးဘူးဗျဒီလေဒီသင်းကိုတော့ကျွန်တော်နည်းနည်းလေးဒီထက်ပို့ပြီးတော့ဒါကျွန်တော်မြင်လဲမြင်ရမှာပါသူခုလို့ဆိုတော့ဒါတို့နည်းနည်းလေး timing လေးပထမဆုံးပွဲဆိုတော့လွဲနေလို့လည်းဖြစ်နိုင်ပါတယ် Genesis ဒီ line ရဲ့လေးတော့နည်းနည်းသဘောကျခြင်းညာလေးတော့ရှိပါတယ် Genesis အနေနဲ့လည်း line ရဲ့ဒီခဏခဏ change နေရတယ်ပေါ့နော်တို့ဆိုတော့ DK တို့လည်းအောင်မြင်မှုတွေတော့ပြန်လည်ပြီးတော့ဒါတောင်းတနေခဲ့ပါပြီ drowning light ကျွန်တော် rebel လေးလမ်းပြီးတော့ cancel နေတာ6 minute မှာ hero ကို 4G ဆက်ပြီးတော့ဒီ chain မှာ G ဘက်ကထက်ဆိုင်လို့ရပါပြီဒီလားခုနကတို့ early game ကျွန်တော် 9 minute လောက်ထိတို့အရင်ကြီးတိတ်မချကြသေးတာတပတ်တယ်မှာတို့နည်းနည်းလေးကျုံးကြတယ်လို့ပြောလို့ရတယ်ဒီကောင်မှတော့တို့ဘက်ကဒီကကျွန်တော် Genesis ဘက်ကတော့ဗတယ်စနေနေပြီပေါ့နော် Pakuro တွေဘာတွေကျွန်တော်အရင်ကြီး live ထိုးတာမမြင်ရသေးဘူးကျွန်တော် level လေး10နဲ့ကျွန်တော် 8 နဲ့ကွာနေတယ်ကျွန်တော် jungle လာဆိုပေးမလဲ Pakuro ကတော့နာကျွန်တော် jungle အောင်းတာအရင်ကြီးမကောင်းဘူးဆိုတော့ level ပြတ်နေရလဲဒါကျွန်တော်တို့အနေနဲ့မဆိုးကျွန်တော်ဒါလက်ခံပေးလို့ရတယ်ပေါ့နော်လက်ခံလို့ရတယ်ဆိုတော့ DK နေနေတော့လည်းတော့မတူကျွန်တော်တို့မထီတိတိလေးသွားစာနေတယ်ဗျ DJ လိုလီတဲ့ blast တွေပါလေအရင်ကြီးတော့မမြင်အောင်ဒီကောင်မှတော့သူမဖလစ်ကာရှိတယ်ဆိုတော့ blast တွေပါလေကျွန်တော်တို့3 man နေ2 man နေကျွန်တော်ခင်းပြလေးတော့မြင်နေသေးတယ်ပေါ့နော်သူရဲ့ blast ဒီကောင်မှတော့ tutter ဆိုတော့ဒီကောင်တတ်တယ်မှပဲဗတယ်ဆိုင်နေလို့တော့ပြောလို့ရတယ်နော်ဒီကောင် second tutter ကိုလည်းကျွန်တော် PDBM ပဲကျွန်တော်လုတော့လုံနေတယ်ဗျ DK နေနေချုံနေတော့မပုံးနေတယ်ဗျလဲလမ်းမှာကျွန်တော်အကုန်လုံးစုလုံးစုယုံလေးတွေလုံနေတယ်ပေါ့နော် Genesis အမ blast retreat ရောင်းပေါ့ဝါးအိုး DK Franco ဟိုကြီးနဲ့ဖြတ်သွားတာဗျအော်ကျွန်တော် DJ ရဲ့ blast king နဲ့အချိန်မှာ DK နဲ့လမ်းမီခုတ်ကလေးနဲ့ထိန်းလိုက်တဲ့နေတာတခုမှတော့ဒါကျွန်တော်တို့ hero key ရတာတယ်ပါရောက်သွားတာပေါ့နော်ဆိုတော့ PDBN နေလည်းသူ retreat ရအောင်ပေါက်သွားသေးတယ်ဆိုတော့ target တွေပဲရောက်လိုက်တယ်ကောင်းတယ် 5G ကျွန်တော်နည်းနည်းအောင်ပြတ်နေပြီလို့ပြောလို့ရတယ်ဗျ Oh my god Genesis ကျွန်တော်ဖမ်းလိုက်စီးနေတဲ့ပတ်ကူတဲ့ chap ဒီ chap တွေဝင်ထိုးတယ်ဒါမှလည်း execution နဲ့ PDBN ဒါလေးပဲပြန်ပေါက်သွားတယ်ဆိုတော့ဒီကောင်လူလေပဲဒီလားကျွန်တော်မချလို့ရရင်ချလို့မရရင်မချဘူးပတ်ကူရဲ့ chap တွေပါရှိနေချင်းဆိုသူမချဘူးဒီလားအော်ဘဂူလုံးနဲ့ damage ရှင်ပေးနေရမှာတော့ lance လောနည်းနည်းလေးတိုင်ပတ်နိုင်တယ် identity ဘာတွေမရရင်ပေါ့လေ lance လောဘဂူလုံးတွေသူဝင်တိုက်ရှင်ပြီး night buff လေးလဲစောက်ဦးမှာမစည်းနေတဲ့သူတွားပြီးရွာမပြပြီဗျ drowning light တွေ curry ပြစ်ချက်နေတော့ show ွားပြီးစစ်စည်းတော့ပြတ်တယ်ပွဲအဲ့မှာ lowly the blast နဲ့ထိအားလေလာတယ် star moon beat the passing နဲ့ hero ကြီးတကောင်ရမလား dk တော့ a bloodian guy okay finally ပြတ်သွားပြီနောက်မှ second goal two man impact လေးတွေ okay ကျွန်တော် armor ကတော့ birthday ကျွန်တော်နည်းနည်းလေး position လေးပြန်မြင်လိုက်နေပြီ rest နေနေတော့အာ curry ကိုမရလိုက်ဘူးဗျနှစ်ကောင်ဟာလေးကောင်တော့ show ွားတာနှစ်ကောင်တော့မဟုတ်ဘူး 9-1ကျွန်တော်ဒါတကောင်းတော့ရလိုက်တယ်ဗျနော် DK ရဲ့ hero လေးတော့ရလိုက်ဒါနဲ့အရင်ကြီးမန်လောက်စရာတော့မရှိဘူးဗျကျွန်တော်အာမတ်ကရေကြီးနေလို့တော့ပြောလို့ရတယ် channel စစ်မိုက်တယ်ဘရို10မိနစ်မှာ hero ကြီး 9-1 ညာကျွန်တော်ပထမပွဲတန်းတော့နည်းနည်းပြတ်တယ်လို့ပြောလို့ရတယ်ဟိုဆိုအရင်ကြီးလဲကျွန်တော်အာနေနဲ့အဆင်မပြေတာလေးကိုတော့တွေ့နေရတယ်ဗျနော် sun glow တွေပါလေပေးထားတယ်10မိနစ်မှာ hero ကြီး 9-1 နဲ့တူလာတော့လာပြီ frankfurt တွေပိုင်းနဲ့ buff ကိုပဲ restart ချပါသေး okay retreat တော့ရအောင်ပေါက်လိုက်ပါသေးမဆိုးဘူးအဲ့လေးတော့အဲ့ကြော်ရီတီလေးတော့ကျွန်တော်ဘတ်ကိုသူများပေးလိုက်ရမှာဒီဇိုင်းတော့ဒါရီတီပေါက်လိုက်တော့ကောင်းတယ်ပေါ့နော်ဆိုတော့10မိနစ်မှာ Yuki 91 Okay ဘာဆက်လုပ်လဲချက်ကြည့်အောင်မင်း Okay ဆိုတော့အမရဘောလမ်းမှာတော့နည်းနည်းလေး PDBN ဖြဲတယ်ဗျဆိုတော့အမလည်းနောက်တော့ dash တင်ဝင်ချ execution နဲ့ဟိုးဘက်ကစီစီလင်းကိုပြေးကြည့်တာတွေ့လား Lance တော့သူ့တောင်းကိုသူကြည့်တယ်ဒါပေမဲ့သူမရအောင်နားလာပြီဆိုတော့ PDBN ဒါလေးပဲပြန်ပါဝိုင်းနေမယ်နောက်ပိုင်းမှာတော့ဘာဖြစ်လာနိုင်လဲဆိုတော့ခုနကရက်စ်ကတော့တေးရပြီနေတွေ့ရဲတေးတာပေါ့ခုနကဒီရက်စ်နဲ့ DJ နဲ့ပြေးလိုက်ဘာဖြစ်လာနိုင်လဲဆိုတော့ဟိုစီစီလီယွန်ချမ်းလာရင်တော့မျောလင်းနေတဲ့နေရာလေးတွေရှိတော့မယ်
တို့ဒီ lorry bike လေးရားနိုင်လားဆိုတော့ပကူရောလေးလာမဲ့ပုံတော့မပေါ်တော့ဘူးเนาะဆိုတော့ဒီ lorry လေးကိုတော့ကျွန်တော်တို့ခြေဘက်ကပဲရောက်ဖို့များတယ်စီစီလီယွန်ရဲ့ဆန်ကွင်းကလုံး impact ကြီးနဲ့ဒါကျွန်တော်တို့ခုနကကျွန်တော်တို့ပွဲလိုမျိုးပဲ30မိနစ်နဲ့မပြတ်ခဲ့ဘဲနဲ့ကျွန်တော်တို့15မိနစ်16မိနစ်ဝန်းကျင်ကျော်မိနစ်20လောက်ထိပါသွားနိုင်မယ်ဆိုတော့ဒါကျွန်တော် arm drop ကတော့ခွင့်ရတော့ကြံနေသေးတယ်ပွဲကဘလောက်ပဲအာလီဂင်ပြတ်ခဲ့ပြတ်ခဲ့ကျွန်တော်ပြန်ပြီးတော့ဒါ comeback တဲ့ပွဲကြီးလည်းရှိခဲ့တာဆိုတော့ဒါ arm drop လေး chance တော့ကြံနေပါသေးတယ်ကျွန်တော် 9 မိနစ်မှာတော့ UK 11-1 ကျွန်တော်တို့ low အနေနဲ့တော့ ball and ကနေတော့လာမယ်ကျွန်တော်အလန်နာတော့အောင်လမှာတော့ second hour ကျွန်တော် Frank Hope Mystery Free Quality ပဲเนาะအဲ့မှာ Lolly the Blast နဲ့တော့ပြန်ထင်းနေတကောင်းနေပဲ DK လေးတော့ပြန်ရလိုက်ပါတယ်ဆိုတော့မဆို1 for 1 trade ကျွန်တော်မှာတော့ Marsha Esport တော့တီးမယ်ဆိုတော့ 2 for 1 trade တော့ဖြစ်သွားမှာဒါပေမဲ့ Rest ကတောက်ပါတယ် Rest ကRest ကတော်တော်လေးလဲတောင်းတော်နေနေရှိတော့အရှင်ပြန်လို့ပြောလို့ရတယ်ဗျာ7မိနစ်မှာ UK 2 train နဲ့ကျွန်တော်ဗ ారి ဆက်လုပ်ပြအောင်လဲဆိုတော့လေထက်ကြည့်ရပါဦးမယ်ဒါကောင်းတော့ကောင်းနေတယ်လို့ပဲကျွန်တော်အနေနဲ့တော့ပြောချင်ပါတယ်ဒါတို့မဆိုးဘူးဗောနော်ဂျန်နစ်ဒီကပို့ပြီးတော့ဒါကျွန်တော်တို့ကောင်းလာဖို့ပဲမျှော်လင့်ပါတယ်ဘာလို့အခုဆိုရင်လဲဒါတို့နည်းနည်းလေးအရှင်ပြန်လာပြီလို့ပြောလို့ရတယ်ဒီ line လေးနဲ့တို့တော်တော်လေးလဲ train ထားတာစကားပြောတယ်ဗောနော်တို့ train ထားတယ်ပုံပဲဆိုတော့ Sofu အပေါ်လမ်းပြေးတော့မကုတ်ပြလော့နေနေတော့ဒီတိုင်းမပြီးသွားမှာပါဆိုတော့ second နေတော့အောက်လမ်းမှာတော့ second လေးကျန်နေသေးတယ်ဒါပေမဲ့ကျွန်တော်မဲကလိုချင်တယ်ဗျကျွန်တော် mice team feeling နဲ့ frank hole လေးနဲ့တွဲသုံးလိုက်မယ်ဆိုတော့တော်တော်လေးကောင်းတယ်ဒါပေမဲ့ခလို့နေတော့သူတို့နည်းနည်းလေးခဏဟိုးတာတယ်ဘွနော်ဘောလုံးလိုက်မဲကရှိပြီးပါတယ်ရလိုက် lolly the blast ကို flick က two man stand နောက်က damage လေးတော့မျောလိမ့်နေသေးပါ arm back ကတကွတော့ကောင်းသွားပြီမလဲဘာမှလည်းမဖြစ်သွားဘူးကျွန်တော် i'm a frank hole oh ကျွန်တော်တော်သေးတယ်စီစီလီယွန်ပါလို့မဖြစ်ဘူးစီစီလီယွန် frank hole ထဲမှာပါသွားပြီစီစီလီယွန်ဂျုံပြတ်တည်သွားပြီဆိုတော့ arm back က final pushing နေထိပဲပေးလိုက်နိုင်တယ်ဘွနော်ဒါမှလည်းကျွန်တော်ခုလို့နေတော့ arm နေနေတော့ဒါအကောင်းဆုံးမထိန်းနိုင်ဘူးလို့ပြောလို့ရတယ်ကျွန်တော်ပြောသလိုပဲဒါပထမဆုံးလောနေရင်သူတို့ mega တွေမပေးလိုက်ဘူးကောင်းတယ်ကျွန်တော်အခု7မိနစ်เนาะကျွန်တော်နောက်ထပ် low low ပဲထပ်ပြီးတော့တောင်းခံချမယ် low 4ပါလေးကရသွားနိုင်တော့ဒါ minute 20လောက်ထိသွားနိုင်ပါသေးတယ်ကျွန်တော် channel 10ဘက်ကတော့အဲ့လိုမျိုးဖြစ်ခွင့်ပေးပါမလားဘွနော်ဆိုတော့အားလေးလေးတစ်ချက်ကြည့်အောင်မယ်ဗျကဲကဲကျွန်တော်ဘာရီဆက်လုပ်ပြအောင်လဲဘာရီဆက်လုပ်ပြအောင်မလဲဘောနော်ဆိုတော့တွေးတော့တွေးနေတယ်အမတော့အပေါ်လမ်းနဲ့အောက်လမ်းမှာတော့ဒါမဲကလေးတွေမော sorry အောက်လမ်းမှာဆက်ကန်းတော့မကြိုးသေးဗျမဲကတွေ try mode ကတော့ဒါနည်းနည်းလေးဝေးတော့ဝေးနေပါသေးတယ်အဲ့မှာကျွန်တော်နည်းနည်းပါပါနောက်ထပ်လုံးနေမှာပဲသူတို့တက်လို့ရမှာဒီကြားရတဲ့ပလင်းကြီးတွားပြီးတော့ဗတ်တယ်ဆိုင်မောက်ဝိုင်းနဲ့တမျိုးဗျအသိအရှင်ပြမှာမဟုတ်Okay so I'm a rock lolo de ga ro jaru da out land ma ro second out lone chain ni de so 10 minute ma ro 2 dwe ba genesis barisa lou pya amle thachi ya bom me execution ba nya jaru jangge de ro lone ro pai si da de bon no I'm a friend oh la dj pa le dj o phyat ma no I'm a mice tv ne chou bloody hand ne kai career speedy like with damage de au ma pyat da bo jaru tan ya le tan phyat de tbo be ba genesis ba ga ro ba so tru di law thwa khan ni ma hero ki de gaung ya lai de de da phak ka de ke lo badela sai me so yin naw ma be 4 gaung 5 gaung so yin ai ne ro tru lou ma ro mo degree ko pya ne so di cc leon naw pa wa lo ma phyu bo no hello you have make ကကျွန်တော်နည်းနည်းလေးဒါဟိုဖြစ်သွားလိမ့်မယ်ခင်ရကြသွားလိမ့်မယ်တကယ်လို့ comeback point ဖြတ်လာခဲ့မှာဆိုရင်ဒီပွဲကတော့ပထမပွဲတော့ပြတ်ပါတယ်ဆိုတော့ glorious genesis barisa တို့မလဲအောက်လမ်းမှာတော့ဒီ marshall လေးနေနေလေးနည်းနည်းလေးကျွန်တော်တို့လိန်တွေပါတောင်းပေးနေတယ်ဆိုတော့ဘောနော်ဒီကင်းနေတဲ့ပေါ်လာမှာသူနည်းနည်းလေးပါ record တွေပါပြပြီးဘိန်းလာမသိ franco hotel ဆွဲသွားရင်တော့ဒါပါရင်တော့ပါသွားနိုင်တယ်မနော်ဆိုဖူးနေနေတော့အောက်လမ်းမှာသူ okay record ထောက်ပါတယ်ဗျso full လည်းပြန်လာလို့ရတယ်သူတွေးတဲ့နေပါ recovery ပြန်လို့ပေါ့နော်ကျွန်တော် high ground defense လို့ဒီခါမှာတော့ကျွန်တော် kh ဘုံနေပါကြီးချဲဘာညာနေတော့သူကောင်းမယ်ဆန်ကွင်းကတော့ impact တွေလည်းရှိရတော့ဒီလော်လေးတော့သူတို့အကောင်းဆုံးပဲကာနိုင်မယ်လို့တော့ထင်တယ်ပေါ့နော်ဒါပေမဲ့ frank way hot ထဲမှာတော့ cc leon ပါသွားလို့မရဘူး b2 ပါသွားလို့မရဘူးကျွန်တော် dk ကျွန်တော် hook လေး chain လေးကတိုးလေးပဲရှိုးထားနေမယ်ဆန်ကွင်းကတော့ impact တွေထက်ရတယ် lance or dash နေတော့ win die အဲဟုတ်တယ်ဟာဆိုတော့ pdbn မိုက်တယ်ဆိုတော့အမလည်းသူလောက်သွားတဲ့ quality ကလာတယ်ဗျတက်ဆိုလောက်သွားမိုက်တယ်ဆိုတော့ I'm a frank hook okay ဒါပေမဲ့ mice tv ဒါပေမဲ့ lolly the sheen ကာပြီးတိုင်းမယ် normal frank ကိုအဲ့တဖြောက်လေအောင်လမ်းမှာမေကလမ်းမထက်ရမယ်ဆိုမေက3လမ်းတော့ပွင့်သွားပြီဗျာဆိုတော့ second round နဲ့မေက3လမ်းရောက်လိုက်တယ်ဆိုတော့ final position တော့လုံးချင်တော့လုံးလို့ရတယ်ဘောနော်အဲ့မှာ lowly the blast ကို flick ကနဲ့လမ်းပြီးတော့မေးလိုက်မယ် toss လို့လင်းနဲ့ရှောင်ပြောက်သွားတွေ့တယ်နော်ဆိုတော့နောက်မလဲကျွန်တော်တို့ dk ဘာညာရှေ့ကနေခံပေးတာတော့ဆိုဘူးဟိုဘာမလဲ green နဲ့ speed light ဝေးအကုန်လုံးကကျွန်တော်တို့သူ့အနေနဲ့သူအလုံးလုံးနေနေမယ်နောက်မလဲ lance တော့ထပ်ပြီးတော့ battle sign နေတဲ့ပုံပဲဆိုတော့ dk frank hook ကလည်းလွဲသွားတယ်ဘောနော်အဲ့မှာ second round infinite သူ import တွေဘိုင်းနဲ့ flick ကခုံရှောင်သွားတယ်ဆိုတော့ဒီ second round နဲ့တော့သူတို့မေကတွေရောက်လိုက်တယ်လို့ပဲ oh drowning light ကျွန်တော်တော်တော်လေးကို gain သွားတယ်ဗျာဒီလောင်းနေရတယ်သူတို့ဒါမေကာ3လည်းရောက်ရတယ်ဗောနော်အဲ့ကျွန်တော် lens တော့မိုက်တယ်နော်ခုနကလည်းသူ lolita blast ကိုသူ toss လို့နေရှောင်ပြသွားပြီဗျာတဲ့ကျွန်တော်သူ့ကိုတော့တတိထားကြည့်မိလိုက်တော့မြင်သွားတာပါ
တိုင်းဆိုပြီးတော့ကျွန်တော်တို့ဒီ Lolita Flick ကနဲ့ Standlight တစ်ချက်မှာ Top ဆိုပြီးတော့ကျွန်တော်ရှောင်ပြပါတော့တော်တော်လာတယ်ဒီကောင်းလို့နည်းစောင့်ကြည့်ရမယ်နော်ဒီကောင်းဘယ်ရောက်အောင်လဲတော့မသိဘူးကျဲရနေပြဆိုတော့နေသူလှုပ်လှုပ်တယ် Drowning Light Okay Buff ဒီပါဇေးပြတော့ပေးထားတယ်ဆိုဘမ်မန်မှာတော့ဂျာ Blue Belly ပါတော့ဂျာ Spare တွေပါပေးရတာဒီတိုင်းပုံမှန်ထက်တော့ပိုကောင်းသွားတာပေါ့နော်ဆိုတော့ဘမ်မန်အနေနဲ့ကတော့ဒါတော့ AC ပဲ normal လေကျော် DJ ဘာလို့မလဲ Lancelot Dash တင်းနေတော့ normal တောက်လျှောက်တွေကတ်ပါလဲ Frank ဟုတ်နမ်းပြီးတော့ swell line တွေမတမ်းဘူး Bloody ကိုက်တာတမ်းပြောက်သွားတယ် high မှမရှိတော့ဘူးကျော်ဟိုးမှမလဲ Marsha တင်းနေဝင်ခုတ်တယ် normal drowning line နဲ့ KS ကိုတမ်းပြောက်နိုင်တယ်မနှောက်ကောင်သေးဆုံးသွားပြီ3កောင်ショော့ကျော်4កောင်ショော့5កောင်ထက်ショော့မလားဟောကျော်တကောင်နဲ့ကျန်တော့တယ်ဗျာ Unlo Union နဲ့လည်းသူကောင်းတော့ဟိုအကောင်းဆုံးစူးစမ်းပြီးတော့ကာဖို့အတွက်ကမဖြစ်တော့မဖြစ်နိုင်တော့ဘူးဗျာပြောစားပြောရတာကျော်ជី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 ယာဒီပွဲတော့ပထမပွဲတော့ပြတ်ပါလေဒီပွဲလည်း16မိနစ်နဲ့လောက်နေပဲသူတို့တန်းအံ့တော့တာဆိုတော့ဒါခင်းတော့မတူးသည်လဲကျော် Genesis တို့ဖြစ်သွားနေတယ်ကျွန်တော်တို့ဒါ 2-0 ရရလည်းနေတော့ဒါနိုင်သွားပြီပေါ့နော်ជីជីជី